ီကားလေးကိုဆက်လန်းခိုင်းလိုက်ရင်တမိဝုံးမုံကြီးကိုကြိုက်တဲ့ဆိုတော့ဒါကြည့်ကြည့်တာဖြစ်ပါတယ်။ကိုမရောက်ဘူးတဲ့နေရာလေးတွေရယ်ပြီးတော့သူ့ရဲ့ဝတ်ပုံဆောင်လေးတွေရယ်အခုခေတ်နဲ့မတူအောင်လို့တမိထူးဆန်းပြီးတော့ကြိုက်ထားတဲ့ပုံလေးတွေကြည့်ပြီးတော့ကြည့်ပြီးအားဖြင့်အနီးကြိုက်ကြည့်တာကြည့်တာပါ။ဆက်ဆက်နဲ့ငကိ့ရဲ့ကြောင်မူလို့ငကိုလေးရဲ့သဘောကြရယ်သူ့ရဲ့ပုံမှန်ကန်လေးတွေသဘောကြတဲ့အတွက်ဓာတ်ကြည့်ကြည့်တာပါ